ဝမ်လက်ပါဝမ်လက်ပါဟိုတဲတို့အမှတ်စရပြီနော်ဝမ်လက်ပါဟိုလက်ဝမ်လက်ပါဝမ်လက်ပါဘယ်တော့စားဒီကလားအဲ့ဒါလုံးဝပို့ပြောအေးကောင်းပါလေတန်ဆိုးရဲ့ခလိုကြီးကလည်းလုံးဝကြောက်ရွံ့ကောင်းတယ်ဗျာလက်ဝမ်းပါလက်ကပြိုင်မပွဲပါဟုတ်ပါရဲ့လက်ဝမ်းပါကိုချီလို့စားပြပါวันโอ้บาโอ้บอโกชูโลแมตตับเนี่ยเนาะแมตซะยาวันโอ้บาครูเวกันนี่เนี่ยแมตแมตควยโลนะเนาะวันဟုတ်တယ်ကိုမောင်ဆဲအေวันโอ้บาကိုလည်းဘယ်ရဒီတွေဟုတ်တယ်ကိုသူရวันโอ้บาควยတယ်ကောင်းပါတယ်ဖိုးတဲ့ရဲ့ခလူကလည်းလုံးဝကြောက်ချက်ကောင်းတယ်เนาะတဲ့ကြီးကိုရိုက်သွားတယ်เนาะသောက်ထိုးမှုမျိုးရိုက်ပါတော့ကောင်းတယ်နော်ဝမ်းအောပါဝမ်းအောပါတန်းဆိုးတို့စားပစ်တင်ရနော်ဝမ်းအောပါဒီဘက်ကကိုပြည့်ရလဲကောင်းတယ်နော်ရှင်းထောင်းတာတော့ဝမ်အောပါပဲဝမ်အောပါဆက်ပြရ98ဝမ်အောပါကောင်းပါတော့တန်းဆိုးလည်းအပြေးကမလို့ဘတ်သွားတာကောင်းပါတယ်ဝမ်အောပါဝမ်အောပါเซ่ชอบไปเปล่าดูดูก็ได้โอเคชอบวันโอเวอร์โอเคแล้วจะได้วันโอเวอร์แล้วครูรีอ้ายเนี่ยป่วยเปียเนาะโอบักก็เลยโพเต้แล้วครูก็เอาเลยครูตั้นซัวแล้วครูก็เอามาเลยเนาะครูรีอ้ายเปียไปแล้วยัดเล็ดนี่ไปโถ่ปอล่ะมั้ยสร้างสิอ่ะมั้ยเนาะวันโออ่ำตู่บาดูว่าผิดไปเนาะ W service ลงปอกไว้เปียเนาะดูว่ามาก้าวมาดิโอเคมาครับดูว่ามาดูว่ามาโอเคเดี๋ยวนี้เราไปเอาละทีนี้เราน้ามาเปียเราฉะไดซ้อมนี่1 2บาโอเคโลซาเปบาโอ้เต็บมาชื่อดีอ่ะโอเคเอ้ามาตั้วยัดนี่ไล่บา1 2บาก้าวลงเลยเนาะโพเต้ลงว่ากวยเลยรอบก็เนี่ยย้ายท่าแล้วเนาะจั่นยัดเลยลื่นอีกแล้วเนาะก้าวมาเลย2 1มากับบิโลซาไปบา2 1มาเปีย2 1มาวันทูบาก็มาเนาะตันโซยะครูยะแล้วเปี่ยวเลยเนาะวันทูบาวันทูบาจะ30จอดะครูเนี่ย20จอดะครูโดนเนี่ยเปียต่อเซนโนงะปายโนดีนี่ขึ้นมาล่ะซอวันทูบาเปียทูออฟผิดไปเนาะโอเตครูล้วยฉ่อว่ะเนาะทูออฟบาต่อเซนโนงะปายโนดีนี่ขึ้นมาบากูเนี่ยเนาะจนยีดะเลยเนาะกูเนี่ยนี่ลาปิเนี่ยโอ้แล้วแต่นะดีนี่ขับมาป่ะกูเนาะดีป่วยปีนขับมาเว้ยตัวอ่ำตู่ว่ะเนาะพี่เตซามาบ่มงคลบาญีโอเคป่ะมงคลบากูยีကိုချင်းနဲ့တိုင်းတော်နေညီကိုဝင်းခွဲကြီး
လိုက်တော့ဖိုးတဲကို3 2ပါတော့ပါတော့တန်းဆို3 2ဖြစ်သွားပြီနော်ဒီရှိဦးတော့မှတ်တက်သွားပါပြီ3 2ပါဖိုး2ဖြစ်သွားပြီနော်တန်းဆိုရဲ့ခရိုကြီးကောင်းပါတယ်4 2ပါတော့ပါတယ်နော်ရလက်တွေကတော့လောကစောင့်ကြည့်ရမယ်ပဲနော်4 2ပါဟိုင်းကနေအောင်ပြင်းနေဟုတ်ကဲ့ပါ4 4ပါ4 4ပါဗျာโค้ด2บาดับเบิ้ลซาฟิตีบาเนาะโค้ด2บาโคชิรุซาฟิตบาโคชายาโคซาฟิตนะครับโคมายาน้าเลยดูครับโค้ด2บาโค้ด2 4บาဟုတ်တယ်မိုးကောင်းရင်ကိုတန်းဆုကောင်းတယ်ဒီကိုပါတန်းဆုပရော့ကတ်မိပါတယ်နော်ကိုတူပါကိုချင်းလို့စားပြပါကိုတူပါကိုရဲစော်တောင်းဘူးဟုတ်ကဲ့ပါโค้ด2บาโค้ด4บาโค้ด4บาโค้ดเตโร่ซาไปบาโค้ด4บาโคผิดไปเนาะกูตั้งซอกครูล้วยว่าเลยเนี่ย3 4บาดับบลูโลอมัดตัดไปแล้วเนาะ3 4บาโค้ด3บาโค้ด3บาโค้ด3บาကောင်းပါလေ W service ပေါက်သွားပြန်ပြီနော် 4 over ပါ W service တွေအလုပ်လုပ်တယ်ဗျာနော် W ကပွဲတွေမှာ service တွေအသိပိုးတာမြင်တွေ့ခဲလည်းမရှိဘူးဒါပေမဲ့ဒီပွဲတွေမှာသူချိုးနေတာတွေ့ရတာကောင်းပါ service 4 over hello 4 over အမတ်တူပါไป5 4ผิดไปเนาะกูชิมโลกูเนี่ยมัดตัดไว้5 4บา5 4บาไอ้วนาอ๋อหอกแกบากูกูท้ายอ่ะนี่อาพี่เนี่ยหอกแกရတော့ဒီမှာပြည့်ပြရမယ်နော်။နောက်လုံးတော့ဒီလိုတက်ရှိနေတာကိုတောင်းပါလား။တောင်းပါပါ။အေးဆွေးနေတော့တာတာရင်းနည်းရွက်တိစားခင်ငါလည်းနော်တောင်းပါပါ။ဟောရရာဘူးဒီ
တာတာရဲ့နှစ်ရက်ကွက်ဒေသခင်ငန်းလန်တောင်ခုမှာပါနော်ကို4 5ပါ4 5ပါတောင်မှာပါဟာတန်းဆိုခရိုလွဲချော့သွားပြီနော် fight off ဖြစ်သွားပြီလားနော်ကပ်ဘလူးတို့အမှတ်တက်သွားပါပြီ fight off ပါအလုံးမနော် fight off နော်ကပ်ဘလူးစာပဲထပ်ပေါ့ပါနော် sit fight ပါဒီပြေတော့တန်းအောင်နားတောင်တာနော် sit fight ပါကပ်ဘလူးစာပဲတော်တော်သွားတယ်လေနော်ကုံစားပဲတော်တော်ကောင်းတယ်เนาะပမိုးစားပဲတော်တော်ယူသွားတယ်အားပါစစ်ဖိုက်ပါဟေးဝန်တာပိုင်ကိုတော်စင်းတော့ပွဲမျိုးမျိုးပါဗျာเนาะကိုတို့ကငါပွဲလာဒါပြီးနောက်ထပ်၅ပိနှစ်တပွဲကြံပြီးเนาะ၅ပိနှစ်ပွဲပြီးကြာမှာတော်စင်းတော့ပွဲလာစစ်ဖိုက်ပါစစ်ဖိုက်ပါနောက်တော့ပါဗျာလုံးဝနေတာလေဒီကဘယ်လိုလဲတိုင်းကျွဲတူနေတာ7 5ပါဒီကဘလူးတော့မှတ်တော့ပါเนาะ7 5ပါဟုတ်ကဲ့ပါတန်းဆိုးကကြောက်တယ်မကြောက်ပါဘူးဗျာเนาะသူတို့လည်းအတွေ့အကြုံရင်ကစားမှာပဲကိုပြိုးရဲ့ကဘလူး9000များတော့ဗျာเนาะပြန်လဲပြန်ပြီးပါကိုချစ်တူချစ်ဘက်ကလည်းမရတော့ဘူးရနော်ပိတ်လိုက်ပါပြီဟုတ်ကဲ့ပါကိုဆက်ပေါက်တယ်ကဘူးစားပဲခုံဆက်ပေါက်သွားတယ်နော်ကဘူးရဲ့စားပဲတရားလုံးဝဒီနေ့မှာလုံးဝတော်တော်ကြီးကိုအလုပ်လုပ်ပြီးတော့တော်တော်ကြီးကိုအမှတ်တွေယူနေတာတွေ့ရတယ်နော်8 5ပါအေးဖိုက်ပါဟုတ်တယ်ဟုတ်ပြီသူတို့ဝဲလုံးကကြည့်ကြည့်ရတယ်နော်အေးဖိုက်ပါဗျာကောင်းတယ်ဗျာနော်ကပ်ပြီးစားပြီးတော့ very good ကြီးနိုင်ဖိုက်ပါကပ်ဘလူးတို့အမှတ်တက်သွားပြီနော်ကောင်းပါတယ်ကပ်ဘလူးတော်တော်အလုတ်လုတ်တယ်နော်စားပြီးတယ်နိုင်ဖိုက်ပါကိုယ်နဲ့နောက်တဲ့တလုံးတင်လို့မသိမချရဘူးဟုတ်ကဲ့ကိုယ်တဲ့ကိုင်လာကြည့်လို့ပါကားလိုက်ကန်ကိုယ်တဲ့နှလုံးမကိုင်ပါနဲ့တဲ့နော်လေဘူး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 လ
ကဘူးစားပစ်တွေတော်တော်ကြီးကိုအလုပ်လုပ်တယ်ပဲနော်ဖိုင်လက်ပါဖိုင်လက်ပါ10ကြီးလို့ရှိတယ်ဖိုင်လက်ပါကိုရှိဦးစားပြီလဲပြန်ပေါက်သွားပြီလို့ဂွင်းပါပါတလုံးပိုက်ထော့ပြုတ်ကြတော့ကောင်းပါတယ်စစ်လက်ပါစစ်လက်ပါစစ်လက်ပါဟုတ်တယ်ရှစ်သမီးကြီးဟုတ်တယ်ဗျကောင်းပါတယ်လတ်စစ်ပါကောင်းပါတော့ခိုးသေးတော့လုံးဝအဝေးရက်နဲ့ကန်နိုင်နေပြန်တော့တော်တော် good တယ်ကန်ချက်တွေလုံးဝလတ်စစ်ပါဟုတ်ကဲ့ပါဘယ်ပွဲရဒီပွဲလေးကိုတော့အပိုက်ပွဲဆောင်ပါဘူးတက်ပိုင်ကြီးတဏ္ဍမလဲဆိုတောင်းကူမှာပါစစ်လက်ပါကောင်းပါတော့တန်းဆိုးကန်ချက်ကလည်းအလုံးမမစစ်လက်ပါစစ်လက်ပါကိုပြေတို့စားပြပါလက်စစ်ပါကိုတဲ့ရဲ့ကံချက်တွေကတော့တတော်ကြီးကိုကောင်းတယ်ပဲနော်အမှားကြီးနဲတော့တွေ့ရတယ်လက်စစ်ပါလက်စစ်ပါဗျာ
လက်ပါစစ်လက်ပါစစ်ပြန်ပါလားဟုတ်ကဲ့ဒါဆိုချုပ်စားပဲပြောင်းလို့ရတွေ့ရတယ်ဗျာနော်ပြီးပြီဗျာကဲဘုရက်7လက်ပါကိုတန်းဆိုးတော့အမှတ်ကြပါပြီနော်7လက်ပါ7လက်ပါဗျာ7လက်ပါဗျာဒီနေ့7လက်ပเนาะ8แล้วขึ้นไปเนาะเข้ามาเลยกูก็อัดแหละ8แล้วป่ะ8แล้วป่ะ8แล้วขึ้นไปเนาะอัดก็ตะฟันเปลี่ยนไล่ล่ะไปเนาะกูปี้ดกูชื่อกูก็มาเลยเไอ้เล่นไอ้เล่นไอ้เล่นป่ะไอ้โตกว่าเว้ยไอ้โตกว่าเดี๋ยวไปมาแไอ้เนาะกูเพิ่งมาตัดละเนี่ย9ละป่ะ9ละป่ะเออมาตัดละ9ละขึ้นไปเนาะเดี๋ยวมาเนาะต้องบ่าวะกูจะชูใหญ่ให้ขึ้นดูกว่านี่9ละป่ะ9ละป่ะ1 more เนาะกูมาเต็มละป่ะละออกไปเนาะမင်းတို့ပြေတော့မတ်တက်လိုက်နော်လက်ဩပါ แต่มาตู่ไห้เนาะแล้วก็ว่าเลยคอนโทรลซื้อนะเป็นรอบอ่ะโอเคเป็นน้ํามาเลย2ยกกว่าเตซาคิงงาแล้วมาป่ะคิงบอยตาจี้ก่อนเอ2ยกกว่าเตซาคิงงาแล้วมาป่ะเนาะสาบูมาป่ะละออกป่ะလွဲချော်ပါတော့ခရို1လက်ပါဖိုးတဲတော့မှတ်တက်ပါရောကပ်ဘလူးတို့11လက်ပါ11လက်ပါဘယ်တော့နေရနော်တိုင်းကနေအားပေးတယ်ဟုတ်ကဲ့ကိုဂျိုးလေးအားပေးတယ်ဟုတ်ဘယ်ရတော့အားမနစ်ပါဗျာခက်နေကပ်ဘလူးကောင်းတယ်ဒီနေ့ဟာကပ်ဘလူးကောင်းပါလေစားပစ်တွေတော့ရုပ်လို့နော်ဒီနေ့မှာရှင်းတော့လေးနည်းနည်းလေးကြံပြန်နော်ဖိုးတဲတော့ဝေးပြီးတော့တော်နေပေါ်ပါနော်เลเวลละบาครับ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 คร
ဟုတ်လက်ဖြစ်သွားပါပြီကပလူတော့ထမဲစားလက်မရပါဘူးနော်ဟုတ်လက်ပါဟုတ်လက်ကပလူစားပစ်တွေဟိုဘက်ကအလုံးချုပ်စီရယ်နော်ကပလူစားပစ်တွေတော်တော်ကောင်းတယ်လားပွဲစဉ်တိုင်းပွဲစဉ်တိုင်းမှာကပလူပါတဲ့ပွဲစဉ်ကပလူစားပစ်ထိုးရတာမမြင်ရတော့ပါဒီပွဲစဉ်မှာကျတော့ကပလူစားပစ်တွေကထိုးရတာအလုံးလုံးနေတယ်ဗျာနော်ကောင်းပါတယ်နော်ဒိန်ကြားထဲမှာပါပါဗျာခမိုးစားပစ်တွေဟောဝါပို့ရှင်းနေတယ်ပွဲလုံးမှာစားပစ်ကတော်တော်အမှတ်ယူတာတွေ့ရတယ်နော်ကိုကြည့်ကြည့်လိုက်ဟုတ်လက်ပါဟုတ်လက်ပါအလုံးမအမဟုတ်လက်ပါဟုတ်တယ်ကိုနေပါရင်ကက်ကြီးတော်တော်ကောင်းတယ်ဒီပွိုင်းလက်ဖြစ်သွားရင်နော်ဖိုးတဲ့ဘရော့တော်မိပါရင်နော်ပွိုင်းလက်ပါပွိုင်းလက်ဖြစ်သွားရင်နော်ကောင်းပါတယ်ဖိုးတဲ့ဟုတ်ပါတယ်ကပလူတို့ဒိန်ချာအမတ်ကိုရပါရင်နော်ပွိုင်းလက်ပါပွိုင်းလက်ကပလူကအားပေးနေလက်နာဆက်လာရကိုပြည့်အပေးချမ်းနေရပဲလုံတယ်ဟုတ်ကဲ့ကိုရဲတော်ကြီး why လက်ပါ why ရောက်ဝင်လက်ပါဗျာတာစီလိတ်ကနေအားပေးနေဟုတ်ပါပြီဗျာဆက်သေးပါဦးမင်းကျွန်တော်ဟောတော့အားပေးနေကိုခတိုင်းရှုံးပြီလို့ကိုတင်ပါရေးအဲ့လိုမပြောပါနဲ့လားကျွန်တော်လည်းတောင်းကြပါမယ်ဒါအကောင်လုံးကမြင့်မြတ်တက်တာပဲအားပေးပါရေးခေါင်းတော့နောက်တော့လည်းကြောင်းတော့ပါလားနောက်ကိုတင်ပါ why လက်ပါ why လက်ပါ why လက်ပါဗျာကတ်ချိုးရတာလက်ပါဂိမ်းဆက်လက်ပါ15မှတ်10မှတ်နဲ့15မှတ်10မှတ်နဲ့ဒီကဘလူး15မှတ်10မှတ်နဲ့အနံ့ရရှိပါပါလေကျေးဇူးပါတယ်ကဲဒုတိယပွဲပိုက်၅ပေးလက်မှာဆက်လက်ဆောင်ရအားပေးကြပါဦးနော်ခဏလေးကြာပြန်ဆောင်ရပဲနော်ကျေးဇူးပါအားပေးပါဦးပါစလုံးကပေးတဲ့အားကမ်းအကောင်ဟုတ်ကဲ့ပါပင်လောင်းကလည်းအားပေးနေရဟုတ်ပါပြီဗျာပါပါမေးရအားပေးလို့ကျေးဇူးပါဟုတ်ပါလားကပါကလည်းအားပေးကောင်းပါရဒီလောက်လား